ချမ်းမောင်ကိုနေထိုင်စားသောက်ရုံနဲ့လုံလောက်ပြီထင်လားဒီထက်ပိုချမ်းမောင်စီတဲ့နီးလန်းရှိတယ်လေလုံလောက်တဲ့ခွန်အားနဲ့ကိုယ်ခံစွမ်းအားတွေအတွက်ဗီတာမင် C နဲ့ဗီတာမင် B အုပ်စုချိုးချပေါင်းစပ်ပါဝင်လို့နေ့ရက်တိုင်းအတွက်ပိုချမ်းမောင်စီတဲ့ Enervon C လိုင်းနာယာရွှေတန်းလင်းစက်မှုစုံ၃ပါရှိတဲ့ Gas မြန်မာအထည်ချုပ်စက်ရုံမှာပြီးခဲ့တဲ့ဇန်နဝါရီလတုန်းကအလုသမာအခွင့်အရေးတောင်းဆိုဆန္ဒပြခဲ့တဲ့အလုသမာ98ဦးကိုအလုသမာလူဝင်မှုကြီးကြပ်ရေးနှင့်ပြည်သူ့အင်အားဝန်ကြီးဌာနလက်အောက်မှာရှိတဲ့အလုသမာရေးရာဆက်ဆံရေးဦးစီးဌာနကနေအလုသမာရေးရာအငင်းပွားမှုဖြေရှင်းရေးဥပဒေပုံမှန်56ဂါကြီးမြင်ဆောင်58နဲ့တရားစွဲဆိုခဲ့ပြီးရုံးချင်းပြက်ကွက်ခဲ့တဲ့အလုသမာ82ဦးကိုတရားရုံးကဝရမ်းထုတ်လိုက်ပါတယ်ခွန်ရတဲ့နှစ်ယောက်ကိုဝရမ်းထုတ်တယ်သူတို့တရားခံရေးကြေညာတယ်သူတို့ကယာစုဝေသားတွေလားကျွန်တော်ပြောချင်တာယာစုဝေသားတွေမို့သူတို့လောက်ခတိုးတောင်းတယ်လောကတိုးတောင်းတာဥပဒေနဲ့မညီဘူးလို့ပြောမလားဒါကျွန်တော်တို့ဖွဲ့စည်းပုံအခြေခံဥပဒေရသူတို့ကမှအိတ်ခွင့်ရရှိတယ်အနည်းဆုံးလောကဆိုတာဘာလဲဆိုတော့အဓိပ္ပာယ်ဖွင့်ဆိုချက်ပါတယ်အလုသမားများနဲ့၎င်းမိသားစုဝင်တွေရဲ့အခြေခံလိုအပ်ချက်ပြည့်မီစေအတွက်၎င်းလို့ရေးထားတယ်သို့သောဒီနေ့ပြရတဲ့4800ပြည့်မီသလားမပြည့်မီဘူးဒါဆိုရင်ဥပဒေပဲရပိုင်ကိုသူဆုံးရှုံးသွားတာလीဆုံးရှုံးတဲ့အချိန်မှာသူတို့နားလေတယ်လို့တောင်းတာလीနော်လူရက်တာမဟုတ်ဘူးကျွန်တော်ပြောချင်တာတော့ခိုးတာလည်းမဟုတ်ဘူးဒီလောက်ခါကိုပဲသူတို့နားလေလို့တောင်းတာအဲ့ဒီစက်ယုံဟာမလဆန်းမှာပဲစက်ယုံမှာရှိတဲ့အလုသမားတွေအားလုံးကို note ကြေးတလဆာပေးပြီးစက်ယုံပိတ်သိမ်းခဲ့ကနင့်နာကြေးပေးဖို့ပြက်ကွက်ခဲ့တဲ့အပြင်အခုလက်ရှိစက်ယုံပြန်လဲလဲပတ်နေပြီဖြစ်ပါတယ်တခြားစက်ရုံတွေမှာအလုတ်သေးလုံနေရင်အမှုရင်ဆိုင်မှုတရားရုံးရုံးချင်းတွေကိုလာရောက်နေရတဲ့အလုသမားတွေဟာသူတို့ရဲ့လက်ရှိအလုတ်ရှင်တွေကအမှုရင်ဆိုင်နေရတာကိုသိရှိသွားတာကြောင့်အလုတ်မကြာခဏပြုတ်တာတွေဆန္ဒပြရမှာပါဝင်ခဲ့တာကြောင့်ဆိုပြီးအလုတ်သေးမရရှိတာတွေစတဲ့အခက်အခဲတွေကိုရင်ဆိုင်နေရတယ်လို့ Gas မြန်မာအထည်ချုပ်စက်ရုံကအလုတ်ရနာခံခဲ့ရတဲ့အလုသမားမတ်ဆုစုမာကပြောပါတယ်98ယောက်ကိုတော့သူတို့ပိတ်ဆို့မှုနဲ့တရားဆွဲထားတယ်တရားဆွဲထားပြီးတော့ဘလို့ဖြစ်နေဆိုတချို့ကအလုံးဝင်နေတာပေါ့တချို့ကျတော့အလုံးဝင်လို့မရဘူးမရဘူးဆိုတော့အလုံးလျှောက်တာတော့မရတာပေါ့နော်အဲ့လိုမျိုးအလုံးဝင်လို့မရဘူးတချို့ကျတော့အလုံးဝင်နေရင်ရုံချင်းတော့တက်နေရတယ်ရုံချင်းတက်တော့ဟိုတထေးလိုပါမန်နေဂျာပါသိရင်တော့လုံးပြုတ်ခံရတယ်ပထမတစ်ခါဝယ်ရမ်းထုတ်တယ်အဲ့လမှမရနောက်တစ်ခါလည်းသူတို့ဝယ်ရမ်းထုတ်သေးတယ်အဲ့လမှမလာဘူးဝယ်ရမ်းပြေးမှုနဲ့တော့တစ်ခါထပ်ထုတ်တယ်အဲ့၃ချိန်မှမလာလို့ရှိရင်သူကဟိုဒဏ်ကြေးဖြစ်သိန်း50ကိုကပေးရမှာအလုတ်ရှင်တွေအနေနဲ့အလုတ်ပြန်လဲခံထားပြီးအစိုးရကလည်းတရားစွဲဆိုထားမှုကိုလည်းပြန်လဲရုပ်သိမ်းပေးဖို့ Gas မြန်မာအထည်ချုပ်စက်ရုံကအလုတ်ဖြုတ်ခံခဲ့ရတဲ့အလုတ်သမားမထထဝင်းကတောင်းဆိုလိုက်ပါတယ်ဖြစ်နိုင်မယ်ဆိုလို့ရှိရင်ပေါ့နော်အဲ့လိုမျိုးတရားရုံးတက်နေရတဲ့ဥစ္စာဝယ်ပေါ့နော်ပိတ်ပေးစေချင်ပါတယ်အဲ့ဒါမှမဟုတ်ဘူးသူတို့စက်ရုံလည်းအခုပြန်ဖွင့်နေတာပြန်ခေါ်စေချင်ပါတယ်မလုတ်သိမ်းဘူးပေါ့နော်ကိုယ်တွေဒီလိုမျိုးအခက်ခဲတွေအရန်ကြုံနေတဲ့အချိန်မှာပြောရမယ်ဆိုဒီရုံးချင်းတွေတက်တက်နေရတာတော်တော်ဆိုးတယ်မတက်ပြန်ရင်လည်းဒီ3,500ပေးရမယ်ဆိုတော့ကိုယ်တွေအနေနဲ့မှလည်းမရှိဘူး Gas မြန်မာအထည်ချုပ်စက်ရုံကအလုပ်သမားတွေဟာအခုလိုဝရမ်းထုတ်တာအမှုရင်ဆိုင်နေရတာတွေနဲ့ပတ်သက်ပြီးဒီကနေ့ဩဂုတ်လ16ရက်နေ့ရန်ကုန်မြို့အိုလံပစ်တာဝါမှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့တယ်လို့နိုင်ငံတော်သမ္မတနိုင်ငံတော်အတိုင်ပင်ခံတဲ့သက်ဆိုင်ရာဌာနအသီးသီးကိုလည်းအသနာခံစာပေးဖို့တောင်းဆိုထားတာဖြစ်ပါတယ်ရှင်